thì chính là của anh đã bài ạ, cặp lưu mua cặp tuần đã bài ạ. Con mà đi ạ, con mà đi ạ, con mà đi ạ, con mà đi ạ. Hello, yeah, we know. Okay, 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 No.
Yeah, 3 ba. Let three wa. Let three wa. Three la ba ya. ကိုမင်းကတော့ကိုင်းထဲမှာလွှင့်နေတာဗျเนาะကျွန်တော်တို့ကတောင်းတဲ့တေချာလေးငင်ငင်လေးလွှင့်ပေးနေလို့ပါဟုတ်ကွာဟုတ်ကောင်းပါဗျာကိုလက်ပါဗျာကိုကောင်းပါဗျာကိုလက်ပါဗျာဟုတ်လက်ဖိုးပါဟဲ့အဲ့ကြောင်ပြေးမရဖနာကျိုးကြီးဖနာကျိုးကြီးတက်နေပြီ။ဟာ။ဟာ။တိုင်းတယ်လေးလူ။အကြီးကနေရာရှင်ပြီ။ဟုတ်လက်ပါဗျာနော်။ဟာဘင်ကတော့ဘင်လိုင်းနေကြီးပဲ။ဘုံကဖွင့်ရခက်တယ်။ဘိုင်လက်ဘိုင်လက်ဖြစ်တော့ပါပြီဗျာနော်။ဘင်ဘိုင်တော့တော့တက်ပါဗျာ။left fiber ဟုတ်ပါတယ်ကိုညီလိုက်ရေးဖိုက်လက်ပါစီလီဆောင်ကောင်းပါလေဗျာစာမစ်စတာလည်းတကယ်ကောင်းတယ်ဗျအိုးကြောက်ကြောက်ပါဘာကြောက်ကြောက်တကယ်ကောင်းတယ်ဗျတော့ဖက်တော့တကယ်တရားလာလက်ပိုက်ပါဗျကြောက်ကြောက်နဲ့ဘူးပိုက်ပါဗျကောင်းတယ်ဗျ1 5ကြပါလေဗျနော်5 1 ma ဖြစ်သွားပါပြီ။ဟုတ်ပါပါ
ပါဗျာအဲ့ပုံပါဗျာဟေးဟေးပါဗျာဟေးပါဗျာသူဖိုက်ပါဟေးပါတယ်ဗျာတယောက်နဲ့တယောက်အဝေးတွေပြိုင်နေကြတယ်ဗျာဟုတ်ပါတယ်ဗျာဒါကျွန်တော်တို့မိန်းကလေးတွေရောလာရောက်အားပေးတယ်ဆိုတာကျွန်တော်ချင်းလောကကြီးတော့ခေါင်းတဲ့လက္ခဏာပါခေါင်းလဲဆိုဘောလုံးဘွဲတွေမှာဆိုတော့မိန်းကလေးတွေအားပေးတာရောအကုန်လုံးကလေးရဆအားပေးလို့ဒီဘောလုံးဘွဲကတိုးတက်တာလေဘောလုံးအားကစားကျွန်တော်မိန်းကလေးပါမကြံအားပေးလို့ဒါတိုးတက်တာအခုနောက်ပိုင်းဆိုချင်းလောမိန်းကလေးတွေပါစိတ်ဝင်စားလာတော့ဒါတကယ်ကောင်းနေအောင်ကစားနေတခုပါbike 2 ba bike 2 ba 6 2 ba no blue 8 2 ba oh kaung lo ba le ya kaung le ya chao chao leโอ้ตึงมาเลยไปเลยครับมีเลยเนี่ยหอมไปยอดีไปยอชิงครับเอาเลยเนี่ยจอกจ๊อกเข้ามาเข้ามาเลยเนี่ยครับดีมากมาสุดแล้วตะแคงเนี่ยอาเป้เนี่ยปริตจ้องเสียเราง้อเลยครับเนาะวินโลครับครับเราเฉยๆเนี่ยเราไม่ชื่อเราเปล่าเลยอ่ะปริตเนี่ยอาเป้หมดไม่นี่นี่ครับရှင်းမနံပါတ်နဲ့ကွင်းချိန်လာတယ်ဗျဆက်ဆက်ဝိုင်းတော့လားမနေ့ပြီးတော့လို့မနေ့ပြီးတော့လို့တော့နေနေရောပဲနေရောနိုင်နိုင်ဘယ်ဘောပြောတယ်အဲ့လိုပါအဲ့တူးဆိုတဲ့အမတ်နဲ့ကပလူကတော့ဒီပွဲမှာဥဆောင်တာတာတွေ့မြင်ရတယ်ဗျနော်ကြောက်ကြောဆိုတာလဲကျွန်တော်တို့မန်လေးမှာ point 2ဆိုတဲ့အမှတ်ကိုတော့သူလိုက်ပြီးအနိုင်ရရှိထားတော့သူ့အတွက်လဲဒါတေချာလေးကပ်လူဘက်ကတေချာလေးပြင်ဆင်ပြီးဆော့ရမယ်လို့မြင်နေဗျ။နောက်ဘိုးရဟိုဘက်ကပါသူ့လိုရဟိုလိုစီးမှဒါတော့နေလာတော့အားပြည့်ဒါမတူဒီမှာလို့အဲ့ဒါတော့ဟုတ်တယ်ကိုကြီးနော်နိုင်ရရှိတာလေဗျကံမီကကောင်းပါလေဗျဆက်ညနေတက်ဆက်လေဗျဟုတ်ကဲ့ကျွန်တော်ကိုစော်လက်ကသူ့တပည့်ကိုလိုအပ်တာလေးတွေပြောနေတယ်ဗျဟာရှေ့ကိုကျွနေတဲ့အတွက်ပြန်ဆွဲထုတ်ဖို့ခတ်နေတာပါလေပြန်ကြလေပါဟောဒီကဒီကမှတာဝတွေပါလေဒီလိုနိုင်မှာဗျလက်အောက်ပါလားဆ
ตูนไนมาเปียอำมาก็တော့ก้องเลยเปียกับบลูอ่ะเลยဟုတ်တယ်ဗျကပလူးဆရာမှန်သွားတယ်လို့ပြောလို့ရတယ်အနေထားမှာရှိတယ်ဗျဖိုးသေးတို့လည်းပါတယ်ဟုတ်ပါဗျကြားပါတယ်တဲ့နော်ပထမဒီပွဲကဒုတိယပွဲကဒဲတွေပဲပေါက်တယ်ကွာ။ဘာလို့ပထမပွဲကကကြီးနိုင်သွားတယ်တော့ပထမပွဲမှာတော့ကျွန်တော်တို့ကြောက်ကြောဘက်က18တွေပေါက်တယ်။သတိနိုင်ပါ။အဝင်ပါတယ်ကိုရဲ့။ဒါဆိုရင်သူ့ရဲ့ဟုတ်တယ်ကိုရကိုမင်းဝေကောင်းလိုက်တာကောင်းလို့ပါဗျာလွယ်တော့လေမောင်းနေဗျအရင်ဆုံးကပလူသူ့ဝိချာဝတ်တော်ကဘားခရအကြောင်းကြီးပတ်ပြေးရတာအစတော့ဟုတ်ဘောင်းနေဗျလက်3ဖြစ်သွားပါပြီဗျာเนาะတေကြီးကပြောလို့မရဘူးဗျာကျွန်တော်လိုက်နေတယ်မှမပြောဘူးเนาะချင်းမင်းကိုညာသားပါဒါကျွန်တော်ပကိုးကွင်းมาပါဗျာသတိလက်ပါဗျာသတိလက်ပြသွားပြီเนาะလက်3ပါ။ရောင်ပြန်လာတရှိမမှုလေးရော။လာပါမယ်လို့ငါကလည်း။တရှိမေကောင်းလေးဘယ်ချောင်းနဲ့ညာချောင်းနဲ့ချလိုက်ရအောင်။ကိုချက်ပါမင်းလာပါလေကိုချက်ပါမင်းကဘယ်တန်လို့လဲကိုချက်ပါမင်းကဘယ်တန်လို့လဲကိုချက်ပါကိုချက်ပါမင်းလာပါလေကိုချက်ပါလို့ခေါင်းနေလားအဲ့တော့ဟုတ်ကဲ့ကျောင်းအမေတို့ကမင်းပြေးဝင်ပါဘူးကျောင်းအဲ့ဒီလိုအဲ့ဒါကျွန်တော်ပြေးမယ်ကိုချက်ပါဒီရောင်းရတာဘယ်တော့မှမဖြစ်ဘူးခင်ဗျာဒီကထားလို့ရောင်းရအောင်ဘယ်ကွယ်ရရှုံးမှာလဲဘာလို့ဆိုတာလဲဒီမှာကထဲတာပြန်တော့နောက်ပါနေအခုပြေပြီးသွားတော့လေ11 3ပါလို့နော်17မှတ်3မှတ်ပါဗျာရရှိပါနော်11 3ပါမေးရရှိနေရှက်နေမရနေရ11 3ပါဗျာကျွန်တော်ပြင်းသေးတယ်နေရာမကပ်ဘူးလားဗျာလေးလေးတော်နေပွဲတွေလာပါပါဗျာနော်3 11မှာဒါပြီးထက်တယ်မှာမဟုတ်ပြမန်လေးမှာ2ပွဲကြံသေးတယ်ဗျာနော်ဒီပွဲကကျွန်တော်တို့ပကိုး2ပွဲမန်လေး2ပွဲတည်ထားတော့ပါဟုတ်ဒီနေ့12ရက်ဆိုကျွန်တော်တပတ်ချားမယ်ဗျာကျွန်တော်တို့19ရက်နေ့ကိုမန်လေးခေချောင်းသားပွဲမှာတပွဲထပ်ဖြစ်ပါတယ်4 11မှာဘယ်လိုလဲ
11 4ပါဗျာကြောက်ကြောင်းခံလိုက်တဲ့လောအပိုက်တိုးသွားတယ်ဗျာဟိုကထုတ်သွားတယ်ပြတ်သွားတယ်ဟိုထုတ်လိုက်တယ်တကယ်ခံရမယ်ခံရတော့ခံရတော့ခွင့်ရတော့အမှတ်တော်လို့ပြောကြိုက်တကားလို့ပြောဟုတ်ကဲ့ပါကိုအနာပါလိုက်တော့ဒီပွဲကကျွန်တော်တို့မန်ယူ6ရောက်ထိုင်လိုက်သလိုပဲ4-2နဲ့ဆိုတော့ခွေးတွေဖြစ်ကြတာပေါ့လေဗယ်4ပါဗျာဘယ်မှာဘယ်မှာပြီးတယ်ပြီးပါတယ်ပထမပွဲကကပလူးအနိုင်ရရှိတာလေဗျာတဲပွဲက4ပွဲပါနော်မန်လေးမှာ2ပွဲကြံပါသေးတယ်ဒီပွဲပြီးရင်ဘယ်ရောက်တမရနိုင်နေတယ်ဒါလည်းယင်ဘူးသားသားလည်းယင်ဘူးသားဘာလဲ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 တွဲဖို့ဆိုတဲ့အမှတ်ကိုကပလူးကတော့ရောက်ရှိလာပြီ။ဟုတ်ပါဘူးဗျာ။ဟုတ်ပါဗျာ။ဘယ်လိုလဲ။ဘယ်လိုလဲ။ဖို့တွဲပါဖို့တွဲပါဟုတ်ကဲ့ဟုတ်ကဲ့ဖို့တွဲပါတယ်ဖို့တွဲတတိကြီးပြန်လိုက်ရဲ့ဟေးကျွန်တော်တို့ကမနာရှိပြဖို့တွဲပါကြဖိုက်တွဲပါဘယ်မှာမမတို့မှာစနမကူတမ်းမှာတမ်းမှာရေရတော့တမ်းမှာမြေတော်ကကြည့်ကြပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟာလီပါနေတယ်ဟယ်လိုအဲ့ဒီတိကကြပါဟုတ်ကဲ့ပါတမ်းလူနိုင်တော့ပါလေဟုတ်ကဲ့ပါไฟต้วยบ่ะครับต้วยไฟบ่ะไฟต้วยบ่ะจั่วนี่เนาะ2ช้างลงป่าซ้อมมั้ยเนาะเอาละไปกันเลยครับนี่เด็ดกาวนี่เด็ดกาวนี่ด้วยไฟบ้าด้วยไฟบ้าสนมังงามมาบ่ะครับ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 အမေရနော်ဒီပါလေအမေရလို့ထားတာဘူးရှင်းတော့မှာဟုတ်ပါပါဘူးဝိုင်းဖိုက်ဖြစ်တော့ပါပြီကနော်ဘယ်ကဒီကနေ့ကြိုကြာဘူး။ဟောလေဟောလေ5 point ပါဗျာ။နော်။5 point ပါဗျာ။ဒီအကြောင်း30 30လွယ်ဦးကြည့်။အော်မော်ဒီကဗျာ။တော့တက်လွယ်ဦးကြည့်။နောက်5 point ပါဗျာ။
拉开你们亲戚们干你的。那就好了呗。好了，好了，好了，好了。拜拜嘛，不要。快些吧，别！好了，你的路该不路啥边呢？那那亚细姆啦，那苏丹姆啦，主要就那吉阿梅边咯。是快吗？快。这是这故意没骗俺喽，故意喏，这种买的叫就那叫啥的故意喏，他不买那包的边。包那边。然后我爸妈说的，我嘛谁这么假呗？送你到对面那边，那叫叫啥嘞？乖，是吧？是乖嘛，别喏，阿妈家罗。我没了，来来，不要我有点没地方。没你就讲。这不管哪个。没吧，那边喏。哎呀呀，跟那两个队友来夸来。好的，过来坐来。一手抓把比呀，喏，看看路，那牙齿抓把比呀，喏，那不会路，就那路，蛮累，那不会嘛路，脑袋巴老差比蛮累，那不会嘛路，就那路，叫叫你那把的变身啦，没来说了，就那路变来上机啊没，请你把呀，喏。这盘呢，这盘，哦，公路都加倍没，就那路。这盘呢，这盘，啊，对，啊对。大家为咩？第三位里的嘛是卡标在了对面呀那边喏。OK， 阿龙妹，接住我们阿一点嘛嘞喏，就那来溜飞来来车里，那来估计飞着跑喏，就那飞溜嘞，阿龙妹接住我们阿一点嘛嘞。你比如嘞，来闹得起嘛？变记录哦，这块 YouTube channel 都在给拍照片 ，Studio 上嘞 YouTube channel 里嘛嘞，我要记收费就好了。阿龙妹，非常妙，阿龙妹，记住妙一点嘛嘞。